ကွန်ပျူတာဘေ့စစ်ဗီဒီယိုတင်ခန်းစာနံပါတ်73မှာကြည့်ဆိုပါတယ်ကျွန်တော်ဗီဒီယိုနံပါတ်73မှာဆိုရင်ဘာကိုတင်ပေးသွားမှာလဲဆိုရင်ကျွန်တော်တို့ကွန်ပျူတာမှာအကောင့်ပေါ့နော်အကောင့်တွေအများကြီးဖောက်လို့ရတယ်အများကြီးထားပြီးမှလည်းတုံးလို့ရတယ်ပြီးကျွန်တော်တို့ကွန်ပျူတာကိုပတ်ဆော့ခတ်လို့ရတယ်ပေါ့နော်အကောင့်ပတ်ဆော့ခတ်လို့ရအခုကျွန်တော်လက်ရှိတုံးနေတဲ့ကွန်ပျူတာအကောင့်ကတော့သိချင်ကျွန်တော်တို့ Stamp Mini ကိုနှိပ်ဒီမှာလေလားအဲ့စာဆိုတဲ့အကောင့်ပေါ့နော်ဒါကျွန်တော်လက်ရှိတုံးနေတဲ့အကောင့်ဟုတ်ပြီကျွန်တော်အဲ့အကောင့်ကိုကျွန်တော် password မခံထားဘူးပေါ့နော် password ထည့်ချင်တယ်ပေါ့ဘယ်လိုထည့်ရမလဲဆိုရင်ကျွန်တော်ပြပြမယ်အရင်ဆုံး control panel ကိုအရင်ဖွင့်ပါ control panel ဘယ်ဖွင့်လဲဆိုကျွန်တော်ပထမဗီဒီယိုမှာပြပြထားပြီနော်ဟုတ်ပြီ control လို့ရိုက်လိုက်ပေါ်လာနေမှာနော်အမှ user account ကိုထပ်ဝင် user account ထပ်ဝင်ပြီးရင် user account ကိုထပ်ဝင်အမှကျွန်တော် password ထည့်မှာဖြစ်တဲ့အတွက် makechange to my account in this pc ဆိုတချက်ပြန်ကလစ်မယ်ကျွန်တော်က password ထဲမှာဖြစ်တဲ့အတွက်ဒီမှာဒီလိုပေါ်လာတဲ့ဆို sign in option ကိုနှိပ်ပါ sign in option ကိုနှိပ်ပါခဏလေးစောင့်ပါတော့ set hand on sign in option ကိုနှိပ်ပြီးတော့ဒီမှာ password ဆိုတဲ့ခေါင်းစဉ်ရှိတယ် password ခေါင်းစဉ်မှာ ADDF ကိုနှိပ် ADDF ကိုနှိပ်ပြီးကျွန်တော်တို့ password ပေးလို့ရပါတော့ password ပေးမယ်ကျွန်တော်မြင်ရအောင်ပေးပြမယ်နော်မြင်အောင်ပေးလို့ရမယ်ဆိုရင် now 1 2 3 4 5 6လို့ပဲပေးလိုက်1 2 3 4 5 6မြင်ရနော် okay အောက်မှာအပေါ်မှာရိုက်ထားတဲ့အတိုင်းပြန်ထည့်မယ် 1 2 3 4 5 6အဲဒီနအပေါ်ကတစ်ခုနဲ့အောက်ကတစ်ခုတူအောင်ထည့်ရတယ်ပြီးကျွန်တော် password hint ဆိုတာထည့်ရတယ်ဘာလို့ password hint ကိုထည့်ရလဲဆိုတော့တခါလေကျရင်ကျွန်တော်လည်းဖြစ်တယ်ပေါ့နော်ကျွန်တော်ပေးတဲ့ password ကိုကျွန်တော်ကိုယ်တိုင်လည်းမေ့သွားတယ်ဘာပေးလို့ပေးမှလည်းမသိဘူးပြီးရင်ဝင်လည်းမဝင်တတော့အဲ့ခါကျရင်အဲ့လိုပြဿနာမဖြစ်အောင် passwordကိုမှတ်မိအောင်အရေးအမွက်လေးတွေကျွန်တော်ထည့်ပေးရတယ်။ဥပမာကျွန်တော်ကအပေါ်မှာကဏ္ဍနေမဲ့ဖိတ်ပေးခဲ့ရဆိုကျွန်တော်ကအရေးအမွက်ကိုကျွန်တော်နံပါတ်လို့ရေးလိုက်မယ်။အကဲရတာကျွန်တော် password မေ့သွားတယ်အမှမေ့သွားဆိုရင် login ဝင်နေအမှဝင်လို့မရဘူးဆို password hint နေတက်မယ်နံပါတ်လို့အဲတွေ့ပါဆိုကျွန်တော်စဉ်းစားမိပါဘူး။ဟာကဏ္ဍနေထည့်ရမယ်ဆိုတာသိပြီ။အဲ့ဆိုကျွန်တော်ကဏ္ဍနေထည့်လိုက်ရအာပြေမနော်။အဲ့ဒါပြီးရင်ကျွန်တော်ဒါတော့ကျွန်တော် password hint ရှင်းပြတာပါ။ပြီးရင် next အဲပြီးရင် finish နော်finish ကိုနေလိုက်ရင်ဒါကျွန်တော်အခုလက်ရှိတုံးနေတဲ့ account ကွန်ပျူတာကိုကျွန်တော် password ခပ်လိုက်ပြီပေါ့နော်ဟုတ်ပြီရမရလုပ်ကြည့်အောင် window lock ခဲ့ကြည့်မယ် window key ရဲ့အရင်နေလိုက်အဲ lock screen ပွင့်လာရမှာ password ထည့်မဲ့နေရာရှိရမှာ 1 2 3 4 5 6ဆိုရေးမှာကျွန်တော်ညားလေနေလိုက် account ကိုဝင်တော့မှာဖြစ်ပါတယ်ဒါကတော့ကျွန်တော် password account password ထည့်နေပါတော့ဟုတ်ပြီကျွန်တော်account ကို password ထည့်ပြီးတော့ password ဘယ်လိုပြန်ဖြုတ်မလဲပေါ့နော် password ပြန်ဖြုတ်ခြင်းနဲ့ဆိုလဲ user account ကိုပြန်သွား user account ကိုပြန်သွားသွားပြီးရင်ဒီမှာ make change to my account in this pc settings ဆိုထပ်နှိပ်ပြီးကျွန်တော် password ဖြုတ်မှာဖြစ်လို့ဒါ sign option ကိုပဲထပ်နှိပ်မယ်အဲ့မှာကျွန်တော် change ဆိုနှိပ်မယ်ကျွန်တော် current password ကခုနပေးထား1ကနေ6 1 2 3 4 5 6နော်ပေးပြီးသွားပြီဒီမှာ1 2 3 4 5 6ပေးပြီးသွားဆိုရင် next ကို next ဒီခါကျရင်ကျွန်တော် password ဖြုတ်မှာဖြစ်လို့ဒါဘာတစ်ခုမှမထည့်ဘူးမထည့်ပါနဲ့next ကို next finish ကိုနေလိုက်ဒါကျွန်တော် password ဖြုတ်လိုက်ပါတော့ဟုတ်ပြီကျွန်တော် account ရဲ့နာမည်လည်းပြောင်းလို့ရတယ် account နာမည်ပြောင်းချင်ဒီမှာ change your account name ကိုတစ်ချက်နှိပ်ပြီးဒီမှာရေးမယ် tr1 sm trojan လို့ရေးမယ် change name လို့နေလိုက်ဒါကျွန်တော် account ကိုနာမည်ပြောင်းလိုက်တာပေါ့နော် trojan ပေါ့ဒီမှာတော့မပြောင်းသေးဘူးเนาะဒါတော့ဟိုပါပေါ့ set နေနေ error ရှိနေလို့ပေါ့ဒါတော့ကျွန်တော်တို့trojan တကယ်ကြီးကျွန်တော်တို့ကွန်ပျူတာပိတ်ပြီးပြန်ဖွင့်တဲ့အချိန်မှာပေါ်ပေါ်ချင်းမှာကွန်ပျူတာနာမည်က trojan ဆိုပြီးပေါ်နေလိမ့်မယ်ပေါ့နော်ဒါတော့ကျွန်တော် account name ပြောင်းနေပေါ့ကျွန်တော်တော့ error လို့ပဲပြန်ထားမယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ကဒီ account မှာဓာတ်ပုံထည့်လို့ရပါတော့ account ပို့သူထည့်လို့ရအဲ့တော့ဒီကောင်ကိုaccount ပို့သူကထည့်လို့ရတယ်ဒါပေမဲ့ဒီကောင်က administrator account ဖြစ်နေလို့ကျွန်တော်ဓာတ်ပုံထည့်ခွင့်မပေးဘူးပေါ့နော်ဟုတ်ပြီဒါကတော့ကျွန်တော်လက်ရှိ account ကို password ခန့်နေ password ဖြုတ်နေ account name ပြောင်းနေပေါ့အကယ်၍များကျွန်တော်ရဲ့ computer ကိုသူများကိုတုံ့ခိုင်းခြင်းနဲ့ဆိုရင်ကျွန်တော် account ထပ်ဖောက်ပေးမယ်နော်အဲ့တော့ change user account control setting ပေါ့နော်အဲ့ဒါအဲ့လားမဟုတ်ဘူးကျွန်တော်အပေါ်က manage another account ပေါ့ဘာလို့အဲ့လားနှိပ်မယ်နှိပ်ပြီးဒီမှာအခုလက်ရှိကကျွန်တော်ကွန်ပျူတာမှာ account တကောင်ပဲရှိရအမှကျွန်တော် account ထပ်ထည့်မယ်ဆိုတော့ add a new user in dpc ကိုထပ်နှိပ်ပြီးရင်ကျွန်တော်ဒီမှာ other user ဆိုတဲ့အောက်မှာအပေါင်းလေးကိုထပ်နှိပ်
နာလေးဆောင်ပြီးပါတော့အဲ့မှာကျွန်တော်ဘယ်သူလို့ဆိုတခြားသူကြိုက်တဲ့သူတုံးလို့ရတဲ့အကောင့်ပေါ့နော်အဲ့ဆိုကျွန်တော်ပေးလိုက်မယ် anyone ပေါ့နော် anyone လို့ပေးလိုက်ကြိုက်တဲ့သူတုံးလို့ရကျွန်တော်သူတို့ကျွန်တော် password မခံပေးဘူးနော် id next ကိုနေလိုက်အဲ့ဆိုဒီမှာ local account ဆို anyone ဆိုပေါ်လိုက်ပေါ့နော်ဒါကိုပေးလိုက်မယ်ဒါတွေပေးလိုက်မယ်ကျွန်တော် control ပြန်ဖွင့်ကြည့်မယ်နော် control control ပြန်ကြည့်ဒီမှာပြန်သွားမယ်ဒီမှာ manage another account ဆိုဒီမှာကြည့်ဒါခုနကျွန်တော်လက်ရှိအခုလက်ရှိတုံးနေတဲ့ account နော်လက်ရှိတုံးနေတဲ့ account ဒါခုနအတစ်ဖောက်လိုက်တဲ့ account ပေါ့နော်အဲ account ကိုကျွန်တော်တို့ဒီမှာဘာလုပ်လို့ရမလဲ account ကိုပြန်ဖြတ်လို့ရမယ်နော် account name နဲ့ပြန် password ပေးလို့ရမယ် account type တွေပြန် manage another account တွေထားလို့တကယ်လို့ကျွန်တော်တို့အခုဒီထည့်ထားတဲ့ account ကိုဖြုတ်ဖြတ်ချင်တယ်ဆိုရင်ဒီ account ကိုနှိပ်ပြီးတော့မှ delete account ကိုနှိပ်လိုက်အဲဆိုရင်ကျွန်တော်တို့ဒီ account ကိုဖြတ်တော့မှာเนาะကျွန်တော် account ကအဆင်ပြေမပြေကြပြပေးမယ်ကျွန်တော်တို့ဒီ video မှာမြင်ရတယ်ဆိုလဲကောင်းတော့ဗောနော်မမြင်ရဘူးဆိုလဲဥပ္ပါကိုလုံးကြည့်ဗောဥပ္ပါကိုကိုကိုမြတ်ကိုလုံးကြည့်ဗောဟုတ်ပြီကျွန်တော် air sao နှိပ်မယ်အတမလာကျွန်တော်ခုနအတိတ်ဖောက်ထားတဲ့ account အဲ့ကအဲ့ထဲဝင်ချင်းသူ့ကိုနှိပ်လိုက်အဲ့ဒါဒီမှာစိုင်းရင်လောက်လိုက်ရင်ကျွန်တော်ဝင်တော့ဘောနော်ဒါပေမဲ့ကျွန်တော်မလုပ်တော့ဘူးအဲစာလောက်ရမယ်စိုင်းရင်ပြန်လုပ်မယ်ဒါတော့ကျွန်တော်ကွန်ပျူတာမှာလက်ရှိအကောင့်ကိုပုံစံနေပြောင်းနေနဲ့ပတ်စော်ခံနေပတ်စော်ဖြုတ်နေနဲ့ကျွန်တော်အကောင့်အတစ်တွေပြန်လုပ်နေဖြစ်ပါတယ်ကျွန်တော်တော့အခုအတစ်ဖောက်တဲ့အကောင့်ကိုဖြတ်မှာဖြစ်တဲ့အတွက်ကျွန်တော် delete account ဘောနော် delete account နေလိုက်မယ်အဲ delete file ပေးလိုက်မယ်ပြီးရင် delete account နေလိုက်မယ်အဲ့ဆိုကျွန်တော်ရဲ့ကွန်ပျူတာမှာမူလအတိုင်းအကောင့်တစ်ကောင်ပဲရှိမယ်ပေါ့နော်ဟုတ်ပြီဒါတော့ကျွန်တော်တို့ကွန်ပျူတာမှာကျွန်တော်ကွန်ပျူတာ user အကောင့်တွေကို password ပေးနေ password ပေးနေ password ဖြုတ်နေပြီးရင်နောက်ထပ်အကောင့်တွေထပ်ဖန်တီးနေဖြစ်ပါတယ်ဒီမှာအကောင့်10ကောင်မက100ကောင်ပဲဖွင့်လို့ရတယ်ပေါ့နော်ဘာမှကျေးဇူးတင်ပါတယ်